စကောက်စစ်တပ်ရဲ့လေကြောင်းတိုက်ခိုက်မှုလက်နက်ကြီးပစ်ခတ်မှုအကြောင်းမဲ့တပ်ဖြတ်မှုနဲ့မြေမြုပ်ပိုင်းတွေကြောင့်ဇွန်လထဲမှာအမျိုးသမီး68ယောက်သေဆုံးပြီး59ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့မြမအမျိုးသမီးတမက BWU ကပြောပါတယ်လေကြောင်းတိုက်ခိုက်ခံရမှုကြောင့်44ယောက်လက်နက်ကြီးပစ်ခတ်မှုကြောင့်16ယောက်အကြောင်းမဲ့တပ်ဖြတ်မှုကြောင့်5ယောက်နဲ့မြေမြုပ်ပိုင်းကြောင့်4ယောက်စုစုပေါင်း68ယောက်သေဆုံးခဲ့ပါတယ်သေဆုံးသွားတဲ့အမျိုးသမီး68ယောက်ထဲမှာ14ယောက်ကတော့အသက်18နှစ်အောက်အမျိုးသမီးတွေဖြစ်တယ်လို့ BWU ကဆိုပါတယ်သေဆုံးသူတွေကတော့စကိုင်းတိုင်းက28ယောက်မကွေးတိုင်းက9ယောက်ရခိုင်ပြည်က13ယောက်ရှမ်းပြည်က17ယောက်ကချင်ပြည်နယ်က၄ယောက်၊ပဲခူးတိုင်းက၄ယောက်နဲ့မန္တလေးတိုင်းက၄ယောက်တို့ဖြစ်ကြပါဗျ။ဒါအပြင်59ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပြီးလေကြောင်းတိုက်ခိုက်မှုကြောင့်26ယောက်၊လက်နက်ကြီးပစ်ခတ်မှုကြောင့်24ယောက်နဲ့မြေမြုပ်ပိုင်းကြောင့်၄ယောက်ဒဏ်ရာရရှိခဲ့တယ်လို့ပြောပါဗျ။တိုက်ဆုံတာနဲ့ထိခိုက်ဒဏ်ရာရရှိတာတွေအပြင်စစ်ကောင်စီတရဲ့ဗဒိန်ချင်းခံရသူ၁ယောက်အယက်တာပီတူရဲ့ဗဒိန်ပြုကျင့်တာကိုခံရသူတယောက်နဲ့ထောင်အာဏာပိုင်တွေရဲ့ရိုက်နှက်မှုကြောင့်နိုင်ငံရေးအကျဉ်းတူ9ယောက်ပြင်းထန်ဒဏ်ရာရရှိခဲ့ပါတယ်။လက်ရှိရရှိထားတဲ့သတင်းအချက်အလက်တွေဟာတိကျခိုင်လုံတဲ့သတင်းမီဒီယာတွေရဲ့အချက်အလက်တွေကိုစောင့်ကြည့်ကောက်ယူထားတာဖြစ်ပြီးမြေပြင်ကအခြေအနေတွေအရအချက်အလက်ကောက်ယူရမှာစိန်ခေါ်မှုတွေနဲ့လက်လက်မီဖို့အခက်အခဲတွေရှိနေတာကြောင့်ဂိမ်းကဏ္ဍတွေဟာအခုထက်ပိုများနိုင်တယ်လို့ BWU ကပြောပါတယ်။မြမအမျိုးသမီးတမက BWU ကကောက်ယူထားတဲ့ဇင်းတွေအရဇွန်လထဲမှာအမျိုးသမီးထိခိုက်တေဆုံးမှုဟာမေလထက်ထက်ဝက်နေပါတိုးလာတယ်လို့ဆိုပါတယ်